ကိုဒါလေးလာလား ငဲမပြီးသေးဘူးလားကွာဒီမှာနောက်ကျနေပြီကွာ ကိုကလည်းငယ်ကကိုရီးစားလေအဲ့တော့လှလှလေးဝေးရမှာပေါ့ မဟုတ်ဘူးလေငယ်ရအခုကနောက်ကျနေပြီပြီးရင်ငယ်မိတ်ကပ်ပြင်တာလေစောင့်အောင်မှာမဟုတ်ဘူးလားပြော ကိုနော်ဟာလေသူညင်လာလားအဲ့ဆိုလည်းငယ်မလိုက်တော့ဘူး ဟာငယ်မလုပ်ပါနဲ့ဗျာကိုကအချိန်တိကျရလေနောက်ကျရင်ငယ်ရောကိုရောအချိန်မလေးစားဘူးလို့ပြောခံရမှာမဟုတ်ဘူးလား မတည်ဘူးကွာသွားကိုစိတ်ဆိုးရဲ့ ဟာကိုကလေးရဒီမှာဒါလေးနဲ့လိုက်တယ်ဒီလား ဟုတ်လို့လားဘာလဲမပြီးမှဆိုလို့ပြောရလား အော်ကိုကလေးတက်လို့လား ဟုတ်တာပဲအဲ့ဆိုဒါလေးပဲဝေးလိုက်တော့မယ် ဟုတ်ပါပြီငယ်ရကိုကိုကိုင်းတော့စောင့်နေမယ်နော်ပြီး